아니 그러니까 맞아 맹글라 떼었어요. 아니 저에 아직 아직 카페인 넣은 맹글라 떼었어요. 뭐야? 그야 실탄도 막아내고 나중에 내가 이야기해. 그죠? 야 남의 맹세매 시야가 야이 남의 야 저희도 거래 안녕 저러 말이야 뭐 너 뭐야 말해 누구 너 저는 그 내일처럼 니체나 신영빈 맞대 디오 니체 제노마 나의 탄성이네 디오 니체 제노가 저는 니오 니체나 니오마 가이스 니체 뜬노리 브랜스 뜨대 뭐 브랜스 뜨대 고로카 뜬노예 저는 디오 니체 뜬노예 아 가이스 레오카 피파리 뭐 너 다가 저 니체나 영란래 시아시고 이렇게 봐 누구 너 디오 니체 제노예 ဒီနေ့ရှိတဲ့ဘုရားအဲ့ဒီကြောင့်ပဲရှိတယ်။အဲ့ဒါမျိုးရောင်းနေရောင်းတဲ့အခါတိုင်းမှာအလုံးကိုထက်ကြပါလို့ဒီကိုဆက်နော်။အဲ့လိုဆိုတော့ကျွန်တော်ဘုရားရဲ့တရားစကားကိုကျွန်တော်လေ့လာဖို့လည်းဖြစ်တဲ့ကျွန်တော်တရားစကားရဲ့အရှင်ဖြစ်တဲ့ဘုရားကိုဆက်ကအနန္တ။နော်။ဟုတ်ကဲ့ပါ။မနေ့ရက်နောက်ကလာနေသာခါကအင်းကြီးတော်မျိုးကောင်းပြီမို့ရှိ အနန္တဂတိပြည့်စုံတော်မူသောဘုရားကိုရိနာမတော်မြတ်ကိုရှင်ရပါလေ။ဒီမင်္ဂလာရှိတဲ့နှစ်ရက်မှာယနေ့ဤမော်ထဲမှာရှိနေတော်ဓမ္မမိတ်ဆွေများနဲ့အတူတကွာကိုရင့်တရားစကားကိုအတူတကွာလေ့လာတဲ့အခါမှာရှင်လင်းစွာဖြင့်နားလေသိဖို့ဝေတော်ပြဖိတ်ပင်လမ်းပြမှာဖွင့်ပြပါ။နားလေသိတော့ပါ။နောက်ဆက်မဲ့သာသာနတ်ဆုံးမမိုက်တကွေလောက်ရောက်များလုံးလုံးလုံးနဲ့ယေရှုနာမ်ပတ်ဒီအရှင်ကိုစတင်ပါ၏။ဒါရ
ဖြစ်မာနမတော်မြတ်လူမျိုးပြင်းပြင်းပြင်းဆိုပြီးသူ့တောင်းဆက်အာဏာကြတာပါဗျာအာမင်အဲ့တော့ကျွန်တော်တို့ကတော့ဘုရားရဲ့တရားစကားကိုသူကနေလာတဲ့ခါမှာပေါ့နော်အာဘာလို့ရှင်တရားတယောက်သေးတယ်အရှိကနေပြောတော့တာမဟုတ်ဘူးလေကျန်တဲ့ကျွန်တော်ဓမ္မမင်းတို့ဘက်ကလည်းလေအော်ဘေးကြရှိရမေးတော့တရားပေါ်မှာအာဏာကြမလို့နော်အာဏာကြမလို့အဲ့တချို့ကြတော့ကျွန်တော်တပည့်ရာတို့တောင်းဆရာတို့ကိုမသိနေရမင်းပါ